မင်္ဂလာပါရှင်ဗီအိုတီဗီသတင်းလောအစီအစဉ်ကကျေးဇူးပါတယ်ဗီအိုတီဗီစီစဉ်တွေကိုမေကန်ပြည်အောင်ဆွေးနွေးတော်ဝါရှင်တန်ဒီစီကနေတိုက်ရိုက်ချုံလင်းပေးနေပါပါရှင်အမေရိကန်နိုင်ငံဝါရှင်တန်မြို့တော်မှာစနေနေ့တနင်္ဂနွေနေ့ကလူပြိုကြီးစိုးရေးဝါဒီနဲ့သူတို့ကိုတံပြန်ဆန္ဒပြသူတွေမတူညီတဲ့တောင်းဆိုချက်တွေနဲ့ဆန္ဒပြခဲ့တယ်လုံခဲ့တဲ့နှစ်ပတ်ကတရုတ်အာဏာပိုင်တွေဖမ
ဒီနေ့ကျွန်တော်တို့ကတော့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 ဒ
န်ဒီစီမြို့တော်မှာစနေနေ့တနင်္ဂနွေနေ့ကလူပြူကြီးဆွေးဝါရီတွေနဲ့တံပြန်ဆန္ဒပြသူတွေတပြိုင်တည်းဆန္ဒပြခဲ့ကြပြီးတော့မတူညီတဲ့တောင်းဆိုချက်တွေကိုထုတ်ဖော်ခဲ့ကြပါတယ်လူပြူကြီးဆွေးဝါရီနှစ်ဒါဇင်လောက်အထဲမှာတချို့မျက်နှာဖုံးတွေတက်ထားကြပြီးတော့အမေရိကန်လမ်းတွေကင်ဆောင်ပြီးအင်ပီရိုရှေ့ကလဖေးယက်တပန်းချံမှာဆန္ဒပြခဲ့ကြတာပါသူတို့ရဲ့ဆန္ဒပြပွဲစတင်မယ်လို့တရားဝင်ကြေညာထားတဲ့တနင်္ဂနွေနေ့ညနေ 9:00 ခွဲမတိုင်ခင်မှာပဲဆန္ဒပြပွဲကတော့အဆုံးသတ်ခဲ့ပါတယ်လူပြူတွေရဲ့ရပိုင်ခွင့်ဆန္ဒပြပွဲကိုကမကထလုပ်သူဂျေဆင်ကက်စလာကအင်မီရိုရှိပန်းချံမှာဆန္ဒပြခွင့်တောင်းခံခဲ့ပြီးတော့လူတရာကနေ400အထိလာရောက်အင်အားပြမယ်လို့ခန့်မှန်းခဲ့တဲ့အကြောင်းပြောပါတယ်ဂျေဆင်ကက်စလာနဲ့လူပြူကြီးစိုးရေးဝါရီ20ကျော်ဟာရဲလုံခြုံရေးတွေရဲ့အဆောင်အရှောင်းနဲ့အင်မီရိုရှိကိုချီတက်ခဲ့ကြပါတယ်အင်ပီရိုရှေ့မှာပဲဒီယာနဲ့ချီတဲ့အမုန်းတရားဆန့်ကျင်ရေးတံပြန်ဆန္ဒပြသူတွေကလည်းလူမျိုးအသားရောင်ခွဲခြားမှုကိုဆန့်ကျင်တဲ့ဆိုင်းပုံမျိုးစုံဝေယံပြီးတော့ဆန္ဒပြခဲ့ကြပါတယ်။ပြီးခဲ့တဲ့နှစ်ကဗာဂျီးနီးယားပြည်နယ်ရှာလော့စ်ဘေးမြို့မှာဖြစ်ခဲ့တဲ့နာဇီဆန့်ကျင်ရေးဆန္ဒပြပွဲလို့လူသေဆုံးရတဲ့အထိအကြမ်းဖက်မှုတွေမဖြစ်စေဖို့အတွက်ဒီနှစ်ဆန္ဒပြတဲ့ဒီဝါရှင်တန်ဒီစီကလဖေးယက်ပန်းချံမှာရဲတွေကဒီဆန္ဒပြနေကြတဲ့အဖွဲ့နှစ်ဖွဲ့ရဲ့ကြားမှာကွက်လက်နေရာကျဲကြီးလုပ်ပြီးတော့ခွဲခြားထားခဲ့ရပါတယ်ရှင်။လုံခဲ့တဲ့သတင်းနှစ်ပတ်နီးပါးက VOA Metrin ဌာနရုပ်သံတိုက်ရိုက်ထုတ်လွှင့်မှုအစီအစဉ်တစ်ခုမှာပါဝင်ဆွေးနွေးနေတဲ့အချိန်တရုတ်အာဏာပိုင်တွေကဖမ်းဆီးခေါ်ဆောင်တာကိုခံခဲ့ရတဲ့အငြင်းစားတရုတ်ပေါမောက်ခါကိုအခုအပြန်ခွင့်ပေးလိုက်ပါပြီ။ဒါပေမဲ့လည်းသူ့ကိုလုံခြုံရေးတင်းတင်းကြပ်ကြပ်ချထားပြီးတော့စောင့်ကြည့်နေတဲ့အကြောင်းသူနဲ့ရင်းနှီးတဲ့မိတ်ဆွေက VOA ကိုဒီကနေ့မှပြောပါရယ်။အသက်84နှစ်ရှိပြီဖြစ်တဲ့ပေါမောက်ခဟောင်းဆွန်ဝမ်ပွန်ကသူဘေးမတိရမခအိမ်ပြန်ရောက်နေပါပြီဆိုတော့ VOA ကိုဆက်သွယ်အသိပေးပေးဖို့သူ့ရဲ့မိတ်ဆွေတွေကိုပြောခဲ့တာပါလုံခြုံရေးအရာရှိတွေကသူ့အိမ်ကိုရှာဖွေပြီးတော့လက်ကင်မိုဘိုင်းဖုန်းတွေအိမ်ဖုန်းနဲ့ကွန်ပျူတာတွေကိုပါသိမ်းဆည်းသွားခဲ့တဲ့အကြောင်းကိုလည်းဝန်ကွန်ကသူ့ရဲ့မိတ်ဆွေတွေကိုပြန်ပြောပြခဲ့ပါတယ်သူ့ရဲ့လူမှုကွန်ရက်အကောင့်တွေကိုလည်းပိတ်ပစ်ခဲ့တယ်လို့ပြောပါတယ်ဒါနဲ့ပတ်သက်လို့တရုတ်အာဏာပိုင်တွေဘက်ကတော့တစုံတရာ